ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေခြင်းတဲ့သင်ခန်းစာလေးကတော့ Microsoft AZ သင်ခန်းစာတစ်ခုဖြစ်တဲ့ Microsoft AZ မှာ Face CD အသုံးပြုနည်းလေးကိုကျွန်တော်ဒီနေ့မျှဝေပေးတော့မှာဖြစ်ပါတယ် Okay Face CD ဆိုတာကျွန်တော်တို့နံပါတ်စဉ်တွေ date တွေကိုကျွန်တော်တို့အစဉ်လိုက် CD ဆွဲချတာပေါ့နော် Okay ဒါကတော့ကျွန်တော်တချို့ကလည်းတည်ပြီးသားဖြစ်မှာပါကျွန်တော်မတည်သေးတဲ့လူတွေဒီသင်ခန်းစာလေးပြုလုပ်ပေးရပါတော့ Okay အဲ့တော့ကျွန်တော်ပထမဆုံးနံပါတ်စဉ်တွေတခုကျွန်တော်ရိုက်ထည့်လိုက်မှာပေါ့နော် Okay အဲ့တော့ကျွန်တော်1ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ် Okay ပြီးကျွန်တော်အနာခေါက်လိုက်မယ်ပေါ့နော် Okay ဒီမှာကျွန်တော်တို့အစဉ်လိုက်ကျွန်တော်1 2 3 4 5 6ပေါ့နော်ကျွန်တော်တို့လိုချင်လောက်ကျွန်တော်တို့ CD ဆွဲချမယ်ပေါ့နော်ဒါကြလို့ CD နဲ့ဆွဲချလို့ရိုက်မယ်ဆိုကျွန်တော်တို့တစ်ခုချင်းလိုက်ရိုက်နေရမှာပေါ့နော်ဒီမှာ2ပြီးကျွန်တော်တို့3ဒါမျိုးရိုက်မယ်ဆိုကျွန်တော်တို့ကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကface CD လေးကျွန်တော်ဆွဲချမယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာ PC ဆွဲချမယ်ဆိုရင်ကျွန်တော်ဒီဘက်တောင်လေးကိုတွားလိုက်ပါမယ်။ညာဘက်တောင်လေးကိုကျွန်တော်တို့တွားလိုက်မယ်။ပြီးကျွန်တော်ဒီမှာဒီလိုအပေါင်းလက္ခဏာလေးပေါ်လာပြီเนาะဒီအပေါင်းအမဲလေးပေါ့เนาะဒီပေါ်ဒီမှာဆိုကျွန်တော်အပေါင်းအဖြူအောင်လေးပေါ့เนาะဒီညာဘက်အောက်တောင်လေးကိုကျွန်တော်တွားလိုက်မယ်ဆိုအပေါင်းမဲအောင်လေးပေါ်လာပြီပေါ့เนาะ Okay အဲ့တော့မှကျွန်တော်တို့ကဒီအဲ့လိုပေါ်လာတော့မှကျွန်တော်တို့မောက်ကလစ်လေးကိုဖိပြီးတော့ကျွန်တော်တို့လိုချင်တဲ့လောက်ကျွန်တော်တို့ဆွဲချမယ်ပေါ့เนาะ Okayအဲ့လိုဆွဲချလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာတစ်တည်ရွယ်ဖြစ်နေရပါတော့ Okay ဒါကကျွန်တော်တို့ CD မလုပ်ရသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီနေရာလေးတွားလိုက်မယ်ဒီအကွက်လေးပေါ့နော်ဒီအကွက်လေးနေရာမှာကျွန်တော်တို့မှာအပေါင်းလက္ခဏာလေးရှိရပါတော့ Okay အဲ့လိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော် copy cell ဆိုပြီးတော့ကျွန်တော်ဒီမှာဆက်လက်ဝင်နေရပါတော့အဲ့တော့ကျွန်တော်တို့ဒီ cell တွေကို copy ကူးလိုက်တာပေါ့နော်အခုကကျွန်တော်တို့က face CD လုပ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာနံပါတ်တွေကိုအစဉ်လိုက်လုပ်မှာပေါ့နော်အဲ့တော့ကျွန်တော်တို့က face CD ကိုကျွန်တော်ရွေးလိုက်မယ်Okay ရွေးလိုက်မယ်ဆိုကျွန်တော်တို့ဒီမှာနံပါတ်တွေကကျွန်တော်တို့အစဉ်လိုက်ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်ပေါ့နော် Okay နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်နော်နံပါတ်တွေကအစဉ်လိုက်ဖြစ်သွားပြီပေါ့နော် Okay နောက်တစ်ခုကကျွန်တော်တို့date လေးကျွန်တော်ထည့်ကြည့်မယ်ပေါ့နော်ဥပမာကျွန်တော်တို့လက်ရှိ date ကကျွန်တော်တို့ဒီမှာကြည့်လိုက်မယ်ကျွန်တော်တို့ဒီမှာကျွန်တော်ကွန်ပျူတာ date လေးကျွန်တော်ထည့်ကြည့်မယ်ပေါ့နော်ဒီမှာ10လပိုင်း14ရက်နေ့2022ပေါ့နော် Okay အဲ့ဒီကျွန်တော်ထည့်ကြည့်မယ်10လပိုင်းကျွန်တော်တို့မြင်းဆောင်14ရက်နေ့မြင်းဆောင်2022ပေါ့နော် Okay ပြီးကျွန်တော် sorry 2022ပေါ့နော် Okay ပြီးကျွန်တော်တို့အနာခေါက်လိုက်မယ်နော် Okay ဒါလည်းကျွန်တော်တို့ကအစဉ်လိုက်ကျွန်တော်တို့ C ဆွဲချကြည့်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာထုံးစံတိုင်းကျွန်တော်တို့ဒီညာဘက်တောင်လေးကိုကျွန်တော်သွားလိုက်မယ်ဒီမှာကျွန်တော်တို့အမဲအောင်အပေါင်းလက္ခဏာလေးပေါ်လာပြီပေါ့နော်အဲ့တော့မှကျွန်တော်တို့ဒီမှာသူအစဉ်တိုင်းကျွန်တော်တို့ C ဆွဲချမယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ပါ14ဒီမှာရက်ကိုပဲကြည့်ပါနော်ကျွန်တော်တို့ဒီမှာ14 15 10လပိုင်း15ရက်နေ့ဒီမှာ10လပိုင်း16 10လပိုင်း19 10လပိုင်း18ပေါ့နော်ဒါမျိုးကျွန်တော်တို့အစဉ်လိုက်ကိုလိုကျွန်တော် CD ဆွဲချလေးရတယ်ပေါ့နော် Okay ဒီမှာကျွန်တော်တို့ထပ်ပြီးဆွဲချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီအောက်ဆုံးနေရာလေးကိုသွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာညာဘက်တောင်သွားလိုက်မယ်ပြီးရင်ကျွန်တော်အပေါင်းလက္ခဏာတွေပေါ်လာပြီဆိုဒီတိုင်းလေးကျွန်တော်ဆွဲချလိုက်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာထပ်ပြီးတော့ပေါ်လာပြီပေါ့နော်ကျွန်တော်ထပ်ဆွဲချမယ် Okay အဲ့ကျွန်တော်ဒီမှာ17လပိုင်းတရက်နေ့ဖြစ်သွားပြီပေါ့နော် Okay ဒါမျိုးကျွန်တော်တို့ကိုလိုချင်တာထပ်ပြီးတော့ဆွဲချသွားလို့ရတယ်ပေါ့နော်ဒီမှာဆိုလဲကျွန်တော်တို့ဒီတိုင်းပဲဒီအောက်ဆုံးကနေကျွန်တော်ဒီလိုမျိုးဆွဲချသွားပါပေါ့နော် Okay ဒါတော့ကျွန်တော်တို့ face CD မှာပေးထားတဲ့အတွက်သူကစနစ်တွေပဲဖြစ်နေရပေါ့နော်အဲ့တော့ကျွန်တော်ဒါတွေအကုန်လုံးကျွန်တော်တို့ select ပြန်ပြီးရင်ကျွန်တော်တို့ဒီအပေါင်းလက္ခဏာဒီတောင်းကကျွန်တော်တို့အပေါင်းလက္ခဏာလေးရှိတယ်ပေါ့နော်ဒီမှာကျွန်တော်ဒီအပေါင်းလက္ခဏာလေးပေါ့ကျွန်တော်တင်လိုက်မယ်ပြီးရင်ကျွန်တော် face CD ကိုနှိပ်လိုက်မယ် Okay အဲ့ကျွန်တော်ဒီမှာအစဉ်လိုက်ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် Okay နောက်တစ်ခုကကျွန်တော်တို့ကဒီ date တွေကိုကျွန်တော်ဒီပုံစံတိုင်းမသွားကြည့်ဘူးပေါ့နော်နောက်ထပ်ကျွန်တော်ပုံစံတစ်မျိုးလေးနဲ့ကျွန်တော်သွားကြည့်ခြင်းနဲ့အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီမှာကျွန်တော်ဒီနေ့အကွက်လေးချဲလိုက်မယ်ဒီမှာကျွန်တော်ဒါလေးကိုကျွန်တော် copy ပြန်ကူးလိုက်မယ်နော်ပြီးကျွန်တော်ဒါလေးကိုဒီမှာပြန်ချလိုက်မယ် Okay ဒီ select လေးပြချင်တယ်ဆိုရင်ကျွန်တော် escape နှိပ်လိုက်မယ်ပေါ့နော် Okay ပြီးတော့ကျွန်တော်ဒီပုံကို click ထောက်မယ် click ထောက်ပြီးရင်ကျွန်တော်တို့ right click နှိပ်လိုက်မယ်နော် right click နှိပ်ပြီးကျွန်တော်တို့ဒီမှာ format cell တော့ဝင်လိုက်မယ်နော် format cell တော့ဝင်ပြီးရင်ကျွန်တော်တို့ဒီမှာ Okay ဒီမှာကျွန်တော်တို့ date ဆိုတဲ့အကွက်လေးကိုကျွန်တော်ရွေးထားမယ်ပေါ့နော်ဒီမှာကျွန်တော်တို့သူတန်းပြီးတော့ရွေးပေးထားတယ်ပေါ့နော်ဒီမှာ date ဆိုတဲ့အကွက်လေးကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးရင်ကျွန်တော်တို့ကဒီမှာပုံစံမျိုးရှိရပေါ့နော်စနကျွန်တော်တို့ထားခဲ့ရဒီပုံစံလေးပေါ့နော်ကျွန်တော်တို့ဒီမှာတခြားပုံစံလေးကျွန်တော်ပြောင်းကြည့်မယ် Okay ကျွန်တော်ဒီပုံစံလေးကျွန်တော်ပြောင်းကြည့်မယ်ပေါ့နော်14ရက်ပေါ့နော်ရက်ကကျွန်တော်တို့ရှေ့မှာmatch ဆိုတာကျွန်တော်ဒါလာကျွန်တော်တို့ကအလယ်မှာပေါ့နော်ဒီကကျွန်တော်လာကိန်းကနန်းနဲ့မဟုတ်ပေါ့နော်နာမည်နဲ့ပေါ့နော်နောက်မှာကျွန်တော်တို့ကခုနှစ်ပေါ့နော် Okay ဒီပုံစံလေးကျွန်တော်သွားခြင်းနဲ့အဲ့တော့ကျွန်တော်ဒါလေးကိုရွေးလိုက်မယ်ပြီးကျွန်တော် Okay နှိပ်လိုက်မယ် Okay အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်ပါ14ရက်အောက်တိုဘာ2022ပေါ့နော်
ဒါကကျွန်တော်အတူကောက်ပေါ့နော်2020ဆိုတော့သူကနောက်ဆုံးနှစ်ခုယူလိုက်တော့22ပေါ့နော်ကျွန်တော်ဒီပုံစံလေးကျွန်တော်သွားမယ် okay ဒီပုံစံမျိုးလဲကျွန်တော်သွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒါလည်းကျွန်တော်တို့ CV ဆွဲချမယ်အဲ့တော့အစင်လိုက်ဆွဲချမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီညာဘက်တောင်းသွားမယ်ပြီးရင်ကျွန်တော်တို့ဒါမျိုးဆွဲချလိုက်မယ်နော် okay အဲ့ကျွန်တော်ဒီမှာကြည့်လိုက်ပါ15ရက်အောက်တိုဘာ16ရက်အောက်တိုဘာပေါ့နော် okay ဒီမှာကျွန်တော်ထပ်ဆွဲချမယ် okay နော်ဒီမှာဆိုရင်ကျွန်တော်နိုဝင်ဘာဖြစ်သွားပြီပေါ့နော်တရက်နေ့နိုဝင်ဘာပေါ့နော် okay ကျွန်တော်တို့ဒီပုံစံတိုင်းလဲကျွန်တော်တို့သွားလို့ရတယ်ပေါ့နော်ကိုကြိုက်နေတဲ့ပုံစံတိုင်းကျွန်တော်တို့သွားလို့ရတယ်ပေါ့နော် okay နောက်တစ်ခုကကျွန်တော်တို့လနာမည်ကြီးလဲကျွန်တော်တို့ဒီတိုင်းပဲCV ဆွဲချလို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့January ပေါ့နော် JNUAR နော် okay စလုံးပေါင်းတော့ကျွန်တော်မှန်အောင်ရိုက်ထည့်ပေးရမယ်ပေါ့နော်စလုံးပေါင်းမှန်အောင်မရိုက်ထည့်ဘူးဆိုရင်ကျွန်တော်တို့ CV ဆွဲချရင်ပါလာမှာမဟုတ်ဘူးပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ January ဆိုရင်ကျွန်တော်ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီထုံးစံတိုင်းပဲဒီနေရာလေးကိုသွားမယ်ပြီးရင်ကျွန်တော်တို့ CV ဆွဲချမယ် okay အဲ့ကျွန်တော်ဒီမှာအစဉ်တိုင်းပဲသူ့အစဉ်တိုင်းကြာလာတာကိုကျွန်တော်တို့တွေ့ရမယ်ပေါ့နော်ဒီမှာ January February March ပေါ့နော် okay ဒီမှာကျွန်တော်တို့ December ပြီးရင်ကျွန်တော် January ကနေကျွန်တော်ပြန်စသွားတယ်ပေါ့နော် okay ဒီပုံစံတိုင်းလဲကျွန်တော်တို့သွားလို့ရတယ်ပေါ့နော်ဒါလည်းကျွန်တော်လနာမည်တွေရိုက်ထည့်ရပါပေါ့နော် okay ကျွန်တော်လနာမည်တွေကိုအရှိကောက်ကျွန်တော်တို့မရိုက်ထည့်ခြင်းကိုကျွန်တော်အတူကောက်လေးရိုက်ထည့်ခြင်းတယ်ပေါ့နော်ဂျန်ဆိုပြီးတော့เนาะကျွန်တော်တို့သုံးလုံးလောက်ပဲကျွန်တော်ရိုက်ထည့်ခြင်းတယ်အဲ့မျိုးဆိုလည်းကျွန်တော်ရတယ်ပေါ့နော်ဒီမှာကျွန်တော် GAN ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာထုံးစံတိုင်းဆွဲချလိုက်မယ် okay အဲ့ကျွန်တော်တို့ဒီမှာအတူကောက်လေးကြာလာတော့ကျွန်တော်တို့တွေ့ရမယ်ပေါ့နော် okay ဒါလည်းကျွန်တော် face နဲ့ပတ်သက်ပြီးကျွန်တော်ပုံစံမျိုးမျိုးကျွန်တော်ပြပြပေးနေရပါပေါ့နော် okay ဒါတော့ကျွန်တော်လိုအပ်လာရင်ကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော် okay ကျွန်တော်တို့ကနောက်တစ်ခုကဒီမှာ1 2 3 4ဆိုရင်ကျွန်တော်တို့ဒီပုံစံတိုင်းမသွားချင်ဘူးပေါ့နော်ကျွန်တော်01 02 03 04ကျွန်တော်ဒီလိုမျိုးအစဉ်တိုင်းသွားချင်တယ်ပေါ့နော်အဲ့လိုမျိုးဆိုကျွန်တော်ဘယ်လိုလုပ်မလဲပေါ့နော် okay ဒီကိန်းမနဲ့ရှေ့မှာ0ခံပြီးဘယ်လိုရရမလဲဆိုတော့ကျွန်တော်ရှေ့ရသင်ခန်းစာလေးမှာကျွန်တော်အသေးစိတ်ပြပြပေးထားရနော်ဒီမှာတော့ကျွန်တော်ထပ်ပြီးတော့ကျွန်တော်နည်းနည်းပြပြပေးသွားမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာကကျွန်တော် face CD နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးရဖြစ်တဲ့အတွက်ကျွန်တော် face CD ပဲကျွန်တော်အဓိကပြပြပေးသွားမှာပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ01ဆိုကျွန်တော်ခံပြီးရိုက်ချင်တယ်အဲ့တော့ကျွန်တော်တို့ဒီမှာ01ဆိုကျွန်တော်ရိုက်ထည့်မယ် okay ဒီမှာမပေါ်ဘူးပေါ့နော်မပေါ်ဘူးဆိုကျွန်တော်တို့ဒီမှာ right click must ဒါလေးကိုကျွန်တော်တို့ click ထားလိုက်မယ်ပြီးရင်ကျွန်တော် right click နှိပ်မယ်ပြီးရင်ကျွန်တော်တို့ format cell ထဲဝင်မယ်ပြီးရင်ကျွန်တော်တို့ number တွေကိုသွားမယ်ပေါ့နော်ဒီမှာကျွန်တော်တို့ sorry ကျွန်တော် custom ထဲကိုသွားမယ်ပေါ့နော် custom ထဲကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်0ဆိုကျွန်တော်ရေးပေးလိုက်မယ်နော် okay ကျွန်တော်တို့က01ထားချင်တာဖြစ်တဲ့အတွက်နောက်ထပ်ကျွန်တော်တို့0တလုံးကျွန်တော်ရိုက်ထည့်လိုက်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာ symbol ဆွဲနေအောင်ကြည့်ပါကျွန်တော်01ဆိုပြီးပေါ်ပြီပေါ့နော်ပေါ်သွားပြီပေါ့နော် okay ဒါနဲ့ပတ်သက်ပြီးကျွန်တော်ရှေ့ရသင်ခန်းစာလေးမှာကျွန်တော်အသေးစိတ်ပြပြပေးသွားရပေါ့နော်အဲ့သင်ခန်းစာလေးမှာကျွန်တော်ဝင်ကြည့်လိုက်ပေါ့နော်အဲ့သင်ခန်းစာလေးကိုလည်းကျွန်တော်အခုဗီဒီယိုလေးရဲ့အပေါ်ဘက်ညာဘက်တောင်လေးမှာကျွန်တော်လင့်ချပေးထားရနော်အဲ့မှာဝင်ကြည့်လိုက်ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ01ဆိုတော့ကျွန်တော်ဒီမှာ0နှလုံးရိုက်ထည့်လိုက်မယ်ပေါ့နော် okay ဒီမှာ0ရေးပြီးတော့ကျွန်တော်ဒီမှာ0နှလုံးရိုက်ထည့်လိုက်တယ် symbol ကိုကြည့်လိုက်ပါကျွန်တော်ဒီမှာ01ပေါ်လာပြီပေါ့နော်အဲ့တော့မှကျွန်တော်ပြီးရင် okay ပေးလိုက်မယ်ပေါ့နော် okay အဲ့ဆိုကျွန်တော်ဒီမှာ01ဆိုပြီးပေါ်သွားပြီပေါ့နော်အဲ့တော့မှကျွန်တော်တို့က C ဆွဲချမယ်ပေါ့နော်ဒီမှာကျွန်တော်တို့ထုံးတဲ့တိုင်းကျွန်တော်တို့ဒီအောက်ကနေဆွဲချလိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာ01နေပြီးပေါ်နေရအဲ့တော့ကျွန်တော်တို့ထုံးတဲ့တိုင်းကျွန်တော်တို့ဒီမှာဒီအပေါင်းလက္ခဏာလေးကိုနှိပ်မယ်ဒီ face CD ကိုနှိပ်လိုက်မယ် okay အဲ့ကျွန်တော်တို့ဒီမှာအစင်တိုင်းဖြစ်သွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်01 02 03 07ပေါ့နော် okay ဒါလည်းကျွန်တော်ကိန်းကနန်းနေဆိုရင်တော့ကျွန်တော်တို့ဒီမှာ face CD ကိုကျွန်တော်ထပ်ပြီးတော့ရွေးပြရမယ်ပေါ့နော်ဒီ date တွေပါဆိုရင်တော့ကျွန်တော်ရွေးပြစရာမလိုဘူးပေါ့နော် okay နောက်တစ်ခုကျွန်တော် ID နံပါတ်တွေလည်းကျွန်တော်တို့ဒီတိုင်းကျွန်တော်တို့ C ဆွဲချလို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ ID ကျွန်တော်တို့ sorry ID 001ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဒီ ID နံပါတ်တွေကိုလည်းကျွန်တော်အစဉ်တိုင်းသွားကျင်တယ်ဆိုရင်ကျွန်တော်ဒီမှာရိုင်းဆွဲချလိုက်ပေါ့နော် okay ဒါတော့ကျွန်တော်တို့ပုံစံမျိုးမျိုးကျွန်တော်တို့သွားလို့ရတယ်ပေါ့နော်ဒါကျွန်တော်ပုံစံမျိုးမျိုးလုပ်ပြပေးနေတာပေါ့နော် okay ကျွန်တော်တို့ C ဆွဲချနေရမှာကျွန်တော်တို့ဒီ column တိုင်းမဟုတ်ဘဲနဲ့ကျွန်တော်ဒီလို row တိုင်းကျွန်တော်တို့ C ဆွဲချခြင်းတယ်ဆိုလည်းရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဥပမာအနေနဲ့ကျွန်တော်ဒါလေးကိုကျွန်တော်တို့ detail လေးကိုကျွန်တော်ပြန်ကူးလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာလေးမှာပေးချလိုက်မယ်ပေါ့နော် okay ပြီးရင်ကျွန်တော်တို့ဒီမှာ column လေးနည်းနည်းချဲလိုက်မယ်ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ကဒီအောက်ကိုဆွဲမချခြင်းဘူးကျွန်တော်ဒီဘက်ဘေးကိုညာဘက်ကိုကျွန်တော်ဆွဲခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာထုံးစံတိုင်းကျွန်တော်တို့ညာဘက်တောင်လို့ကျွန်တော်သွားလိုက်မယ်ဒီမှာအပေါင်းလက္ခဏာမဲလေးပေါ်လာပြီဆိုကျွန်တော်ဒီဘက်ညာဘက်ကိုရွှေ့ပေးလိုက်ပေါ့နော်ကျွန်တော် row အနေနဲ့သွားတာပေါ့နော်ဒါကတော့ကျွန်တော်တို့ okay နော် okay အဲ့ဒါကျွန်တော်တို့ဒီမှာပြီးရင်
ဒီ column ဒီ column ကို select မှတ်ပေးမယ်ပြီးရင်ကျွန်တော်တို့ဒီ column မျိုးချဲ့ပေးလိုက်မယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်ပါသူ့အစဉ်တိုင်းသွားတာကိုကျွန်တော်တို့တွေ့ရမယ်နော်ဒီမှာ10လပိုင်း14ရက်10လပိုင်း15ရက်10လပိုင်း16ရက်နော်ပေါ့နော်။ Okay ဒါကကျွန်တော်တို့ row အနေနဲ့သွားတာပေါ့နော်။ Okay ဒီပုံစံတိုင်းကျွန်တော်တို့သွားလို့ရတယ်ပေါ့နော်။နံပါတ်စဉ်ဆိုလဲကျွန်တော်ဒီတိုင်းပဲကျွန်တော်တို့မှာ1ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ညာဘက်ကိုဆွဲချလိုက်မယ်။ Okay နော်။ Okay ပြီးရင်ကျွန်တော်တို့ဒီမှာဒီနေရာလေးကိုနှိပ်လိုက်မယ် face CD ကိုကျွန်တော်ရွေးလိုက်မယ်။ Okay အဲ့ကျွန်တော်1 2 3 4 5 6 7 8ပေါ့နော်။ဒီတိုင်းလဲကျွန်တော်တို့ CD ဆွဲချလို့ရတယ်ပေါ့နော်။ဒါတော့ကျွန်တော် row အနေနဲ့သွားတာပေါ့နော်။ Okay နောက်တစ်ခုကကျွန်တော်ဒီပုံစံတိုင်းမသွားချင်ဘူးဆိုရင်ကျွန်တော်ဒီကနေလည်းသွားလို့ရတယ်เนาะဒီမှာလည်းကျွန်တော်တို့ဒီကနေလည်းကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီအောက်ကိုကျွန်တော်သွားလိုက်မယ်ဒီမှာကျွန်တော်တို့1ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာ fade ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ CD ထဲဝင်လိုက်မယ်ဒီမှာကျွန်တော်တို့က row အနေနဲ့သွားမှာလား column အနေနဲ့သွားမှာလားကျွန်တော်တို့ကဒီလိုသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့က column ကိုရေးလိုက်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ညာဘက်ကိုသွားမယ်ဆိုရင် row ပေါ့နော်ကျွန်တော်တို့ကအစဉ်တိုင်းအပေါ်ကနေအောက်ကိုသွားမယ်ဆိုရင်ကျွန်တော် column ပေါ့နော်။ Okay အဲ့တော့ကျွန်တော်ဒီမှာ column ကိုရွေးလိုက်မယ်ဒီနေရာမှာကျွန်တော်တို့ linear ဝဲကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ကတစ်ကနေကျွန်တော်ဘယ်လောက်ထိသွားမှာလဲပေါ့နော်ကျွန်တော်ဥပမာကျွန်တော်တစ်ကနေကျွန်တော်90လောက်ထိသွားမယ်ဆိုရင်ဒီမှာ90ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်ပေါ့နော်step value မှာ1 stop value မှာ90ပေါ့နော်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ် okay အဲ့ကျွန်တော်အစဉ်တိုင်းကျွန်တော်တို့သွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်ဒီမှာဆိုရင်90ထိသူ့အစဉ်တိုင်းကျွန်တော်တို့ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်။ Okay အဲ့ကျွန်တော်ဒီကနေလည်းကျွန်တော်တို့တွားလို့ရတယ်ပေါ့နော်။ Okay ကျွန်တော်ဒီ date တွေကိုလည်းကျွန်တော်ဒီတိုင်းပဲပေါ့နော်။ဥပမာကျွန်တော်ဒီမှာဒီ date တွေကိုလည်းကျွန်တော်ဒီကနေတွားလို့ရတယ်ပေါ့နော်။ဥပမာကျွန်တော်ဒီ date လေးတစ်ခုကျွန်တော်ယူလိုက်မယ် copy ကူးလိုက်မယ်ပေါ့နော်။ Okay ပြီးကျွန်တော်တို့ဒီနေရာလေးမှာပေးချလိုက်မယ်။ Okay နော်။ပြီးရင်ကျွန်တော်တို့ fade ဝင်လိုက်မယ်။ fade ဝင်ပြီးရင်ကျွန်တော်တို့ဒီမှာ C ထဲတွားလိုက်မယ်ပေါ့နော်။ Okay ဒီမှာဆိုရင်ကျွန်တော်တို့က column ပဲကျွန်တော်ထားလိုက်မယ်ပြီးကျွန်တော်တို့ဒီမှာ date ကိုရွေးရဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့စနကျွန်တော် linear အခုကျွန်တော် date ကိုရွေးပေးရတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် Okay ပြီးကျွန်တော် okay ပေးလိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ကဘာမှမကြလာသေးဘူးပေါ့နော်ဒါတော့ကျွန်တော်တို့ date ကိုပေးမယ်ဆိုတော့ကျွန်တော်အရင်ဆုံး select ပေးရတယ်ပေါ့နော်ဥပမာကျွန်တော်ကဘယ်လောက်ထိသွားမှာလဲပေါ့နော်ကျွန်တော်တို့ဒီလောက်ထိသွားမယ်Okay ကျွန်တော်ဒီလောက်ထိတောင်းမယ်ဆိုဒီလောက်ထိဆက်လက်ပေးပါเนาะပြီးတော့မှကျွန်တော်တို့ဒီ fader ဝင်မယ်sorry fader ဝင်မယ်ပြီးရင်ကျွန်တော်တို့က C ကိုသွားမယ်ပြီးရင် column တိတ်ကိုရေးရမယ်ပြီးရင် okay ပေးလိုက်မယ် Okay เนาะအဲကျွန်တော်တို့ဒီမှာသူဆက်လက်ပေးထားတဲ့အကွက်တိုင်းကျွန်တော်တို့ကအစဉ်လိုက်ကြာလာတာကိုကျွန်တော်တို့တွေ့ရမှာပေါ့เนาะ Okay ဒါတော့ကျွန်တော်ကိုကြိုက်နေတဲ့ပုံစံတိုင်းကျွန်တော်တို့သွားလို့ရတယ်ပေါ့เนาะ Okayဒီမှာဆိုရင်ကျွန်တော်တို့ဒီ C မှာနောက်ထပ်ထူးခြားတာတစ်ခုကကျွန်တော်ဒီကနေသွားမယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ပုံစံလေးရှိသေးရပေါ့နော်ကျွန်တော်ဒီမှာတစ်ခုပြမယ် Okay ဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်ပေါ့နော် Okay ပြီးရင်ကျွန်တော်ဒါလေးကိုဆက်လက်ပေးမယ်ပြီးကျွန်တော် fader ဝင်လိုက်မယ်ကျွန်တော် C ထဲကိုသွားလိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် weekday ပေါ့နော် weekday ဆိုတာကျွန်တော်ဘာကိုပြောရလဲဆိုတော့ကျွန်တော်စနေတနင်္ဂနွေကိုခြံပြီးတော့ကျွန်တော်တခြားကျွန်တော်တို့တနင်္လာနေပြီးတော့ကျွန်တော်တောက်ကြနေထိပြပေးရပါတော့စနေတနင်္ဂနွေ date တွေကိုကျွန်တော်တို့မပြပေးဘူးပေါ့နော်တနင်္လာနေတောက်ကြနေထိပြမယ်ပြီးရင်ကျွန်တော်စနေတနင်္ဂနွေကြော်သွားမယ်ပြီးရင်ကျွန်တော်တနင်္လာနေတောက်ကြနေထိပြန်ပြမယ်ပေါ့နော်ဒီပုံစံမျိုးလေးပေါ့နော် Okay အဲ့ဒါကျွန်တော်ဒီမှာ weekday ကိုရေးလိုက်မယ်sorry ကျွန်တော်ဒါလေးမရွေးခင်ကျွန်တော်ဒီမှာဆက်လက်ပေးရမယ်ပေါ့နော်ကျွန်တော်ဒီလောက်ထိကျွန်တော်ဒီ quality ကျွန်တော်ထားမယ်ပေါ့နော် sorry ကျွန်တော်ဒီရှိသွားလိုက်မယ်ပြီးကျွန်တော် fader ဝင်လိုက်မယ် C ထဲဝင်လိုက်မယ်ပြီးကျွန်တော်ဒီမှာ column တိတ်ရွေးရမယ်ပြီးကျွန်တော် weekday ဆိုတာကျွန်တော်ရွေးလိုက်မယ်ပေါ့နော်ပြီး okay ပေးလိုက်မယ် Okay အဲ့ကျွန်တော်ဒီမှာကြည့်လိုက်ပါဒီမှာ14ရက်ပြီး16ဖြစ်သွားပြီပေါ့နော်14ရက်နေရာကျွန်တော်ဒီမှာကြည့်လိုက်မယ်ကျွန်တော်ထိကြည့်လိုက်ပါနော်14ရက်နေရာကျွန်တော်တောက်ကြနေပေါ့နော် Okay เนาะကျွန်တော်ဒီမှာတော့မပြရတော့ဘူးပေါ့နော်တောက်ကြနေ14ရက်နေ့ကတောက်ကြနေဖြစ်တဲ့အတွက်ကျွန်တော်15 16ကစနေတနင်္ဂနွေမှာကျွန်တော်စနေတနင်္ဂနွေမှာပါတော့ဘူးပေါ့နော်ဒီမှာ14 15 16ပြောက်ပြီးတော့ကျွန်တော်16မှာပြန်လာတယ်ပေါ့နော်16 18 19 20 21 2 3ကကျွန်တော်စနေတနင်္ဂနွေဖြစ်တဲ့အတွက်24ရက်နေ့ကျွန်တော်ပြန်စတယ်ပေါ့နော် Okay ဒါမျိုးလဲကျွန်တော်တို့လုပ်လို့ရတယ်ပေါ့နော် Okay ဒါကကျွန်တော်တို့ fade တွေက CD တွေကကျွန်တော်တို့ဒီ video ကိုကျွန်တော်ရွေးထားရင်ကျွန်တော်ဒီပုံစံလေးပေါ်ဒီပုံစံမျိုးလေးပေါ်မယ်ပေါ့နော် Okay နောက်တစ်ခုကကျွန်တော်တို့
နောက်ဆိုတော့ကျွန်တော်တို့လတွေပဲကျွန်တော်တို့ပြောင်းသွားတာပေါ့နော်ရက်တွေကမပြောင်းဘူးပေါ့နော်โอเคကျွန်တော်တို့ဘယ်လိုလွဲဆိုတာကျွန်တော်တို့ပြပေးမယ်โอเคဒါတွေအကုန်လုံးကျွန်တော်ဆက်လက်ပေးလိုက်မယ်โอเคနော်ဆက်ပေးပြီးကျွန်တော်တို့ fade ဝင်လိုက်မယ်fade ဝင်ပြီးကျွန်တော်တို့ C ရဝင်လိုက်ပါနော်ပြီးကျွန်တော်တို့ကman ကိုကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော် okay ပေးလိုက်မယ်ပေါ့နော် okay ဒီမှာဆိုကျွန်တော်တို့ကြည့်လိုက်ပါဒီနောက်ကကျွန်တော်တို့ရက်တွေကဘာမှမပြောင်းဘူးပေါ့နော်14ရက်တွေပဲပေါ့နော် okay ရှေ့ကလတွေကကျွန်တော်တို့ပြောင်းသွားတယ်ပေါ့နော်ဒီမှာ10လပိုင်း17လပိုင်း12လပိုင်း12လပိုင်းပြီးတော့ကျွန်တော်1လပိုင်းနေပြန်စားတယ်2 3 4ဒါမျိုးကျွန်တော်တို့လတွေပဲပြောင်းသွားတာပေါ့နော်โอเคနောက်ကကျွန်တော်တို့ရက်တွေကမပြောင်းဘူးပေါ့နော်ရက်ကတော့ကျွန်တော်14ရက်နေတည်ပြီပေါ့နော်โอเคဒီပုံစံနဲ့လည်းကျွန်တော်တို့သွားလို့ရတယ်ပေါ့နော်โอเคနောက်တစ်ခုကျွန်တော်ပြရမယ်ပေါ့နော်ဒါကိုကျွန်တော်ဆက်လက်ပြန်ပြီးမယ်ပြီးရင်ကျွန်တော်တို့ fade ရ C တွေကိုကျွန်တော်ပြန်သွားမယ်ရီယာဆိုတာကျွန်တော်နှစ်တွေပဲပြောင်းသွားတာပေါ့နော်ကျွန်တော်တို့လနဲ့ရက်ကမပြောင်းဘူးပေါ့နော်โอเคအဲ့ကျွန်တော်တို့ကရီယာကိုရေးလိုက်မယ်ပြီးရင်ကျွန်တော် okay ပေးလိုက်မယ်โอเคဒီမှာဆိုကျွန်တော်တို့ကြည့်လိုက်ပါလနဲ့ရက်ကမပြောင်းဘူးပေါ့နော်ကျွန်တော်နှစ်တွေပဲပြောင်းသွားတယ်ပေါ့နော်ဒီမှာ2020 2023 2024 2025ရှေ့ကကျွန်တော်လနဲ့ရက်ကမပြောင်းဘူးပေါ့နော်โอเคဒီလောက်ဆိုရင်ကျွန်တော်တို့ Microsoft Excel မှာ Face CD အသုံးပြုပုံနဲ့ပတ်သက်ပြီးတော့နားလည်လောက်ပြီးလို့ယူဆပါတယ်။ Okay ဒီနေ့တော့ကျွန်တော် Face CD နဲ့ပတ်သက်ပြီးတော့တော်တော်လေးစုံစုံလင်လင်ပြပြပေးသွားပါတယ်။ Okay ဒီနေ့ကျွန်တော်ပြပြပေးသွားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ်။ Face CD နဲ့ပတ်သက်ပြီးအခြားသိချင်တာရှိရင်လည်းမေးသွားလို့ရပါတယ်။ Okay ဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะ။နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်။ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါနော်ဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ